ပကြီးမျိုးမှန်ရဲ့မောဟဒရာဖြတ်ထုံးများဇလန်းလေးကိုပြောပြခြင်းပါတယ်တခါတော့ယောက်ျားတဦးသည်သူပိုင်မြင့်ရထားဖြင့်ခီးထွက်ခဲ့လေထိုအခါတရားမင်းသည်မောဟဒရာဒုက္ခမိန်ပညာဂုဏ်တွင်ပုံမူထင်ရှားစေရန်ကြံရွယ်လျက်လူပြည်သို့ဆင်းလာကလူရောင်ဖန်ဆင်းပြီးမြင့်ရထား၏နောက်မီးကိုဆွဲကင်လျက်ပြေးလွှာလိုက်ပါလာလေသည်။အိုအတင်းဘာကြောင့်ကျုပ်ရဲ့ရထားကိုကင်ပြီးလိုက်ပါလာရတာလဲ။တဲ့ရထားကိုမိပြီးခရီးတွင်လိုတဲ့အတွက်လိုက်ပါလာရတာပါ။ရထားရှင်လည်းလိုက်လိုကလိုက်ပါစီဟုသဘောထားလျက်ခရီးဆက်ခဲ့ရာလန်ခီးတနေရာသို့အရောက်တွင်ရထားကိုရပ်ပြီးကိုလက်တုပ်တင်မှုပြုလေ၏ထိုအခါတရားမင်းသည်ယထာကိုမောင်းပြေးတော့၏ဟာဟေးဟေးယထာတခုဘာဖြစ်လို့ငါယထာကိုခိုးပြေးရတာလဲရက်ဆန်းယထာရှင်လည်းနောက်မှအတင်းပြေးလိုက်ရာယထာကိုမှီလာလျင်ယထာတခုဘာဖြစ်လို့ငါယထာကိုခိုးပြေးရတာလဲအောင်မေရာဆဆငါယထာမို့ငါမောင်းတာပေါ့ဘာလာပြီးဆွတ်နေရတာလဲအိုးမဟုတ်ဘူးဒါဟာငါယထာတခိုးကလူဟဲ့လို့ငါယထာကိုပြန်ပေးဘာဖြစ်လို့ပေးရမှာလဲဒါဟာငါယထာကွာထို့သောအချင်းများရင်ဖြင့်မောဟဒရာဒုက္ခမေ၏ရှေ့မောက်သို့ရောက်ရှိလာပြီးမောဟဒရာ၏ဆုံးဖြတ်မှုကိုခံယူပါမည်ဟုဝန်ခံခြင်းပြုကြလေ၏ကဲကျွန်ုပ်ရဲ့လူတယောက်ကိုယထာမောင်းခိုင်းမယ်တင်တို့ကယထာနောက်မီတစ်ဖက်တစ်ချက်ကိုကင်လိုက်ရမယ်ယထာပိုင်ရှင်ဆိုရင်ယထာကိုမလွတ်တမ်းလိုက်နိုင်လိမ့်မယ်ယထာခိုးဆိုရင်တော့လိုက်နိုင်မှာမဟုတ်ဘူးကဲယထာဆုံးကိုကင်လျက်လိုက်ကြပြီတော့မောဟဒရာရဲ့လူလည်းယထာကိုစိုင်းနေလေရာတရားမင်းနဲ့ယထာပိုင်ရှင်တို့သည်ယထာ၏နောက်မီးကိုဆွဲကင်လျက်ပြေးလိုက်ကြတော့၏ဟိုထိုအခါလူသားဖြစ်သောယထာပိုင်ရှင်မှာကြာရှည်မလိုက်နိုင်ပဲလွန်စွာမခံမရက်နိုင်အောင်မောပန်းလာသည်တွင်ယထာကိုနှမျောလာတော့လဲလက်လွတ်လိုက်ရရှာလေတယ်ဟေဟောတရားမင်းမှာမူတကူအိတိဘက်ဖြင့်ပြည့်စုံသူဖြစ်သည်ဖြင့်မောပန်းနွမ်းလျာခြင်းမရှိဘဲယထာဤနောက်မီးကိုဆွဲကင်လျက်ဟန်မပြက်လိုက်ပါသွားနိုင်တယ်ဤတွင်ဖြစ်ပျက်ပုံအလုံးစုံကိုတွေ့မြင်နေကြသည့်ပရိသတ်အားမောဟဒရာကရှင်းပြလေတယ်အချင်းတို့လင်းမြန်စွာပြေးသွားတဲ့မြင်းယထာကိုတာမန်လူသားတို့အစင်တစိုက်မလိုက်နိုင်ပါဒါကြောင့်ယထာကိုလက်လွတ်လိုက်ရသူဟာလူသားတို့ဖြစ်ပြီးယထာရဲ့ပိုင်ရှင်လင်းဖြစ်ပါတယ်ဒီပုဂ္ဂိုလ်ကတော့ယထာရဲ့အလျင်တိုင်းတက်တောင့်တက်တာပြေးလက်နိုင်ပြီးမောပန်းခြင်းလည်းအလင်းမရှိချွေးတစ်ချက်တောင်မထွက်မျက်တောင်လည်းမခတ်အကြောက်လန့်လည်းမရှိလူမဟုတ်နတ်တရားသာဖြစ်ရမယ်သင်ဟာနတ်တရားမဟုတ်လောဟုတ်ပါတယ်ရှင်သာကျွန်တော်ဟာတရားမင်းဖြစ်ပါပြီတဲ့ဒီယထာရှင်ရဲ့ယထာကိုခိုလိုလို့မဟုတ်ပါအရှင်သားရဲ့ဉာဏ်ပညာစွမ်းရည်ကိုပုံမူထင်ရှားစေဖို့အခုလိုယထာခိုးဟန်ဆောင်ရခြင်းသာဖြစ်ပါပြီတဲ့။ဦးတရားမင်းဘလို့အကြောင်းကြောင့်ဖြစ်စေနောင်ကိုဒီလိုမှုမျိုးမပြုပါလေနဲ့။ကောင်းပါပြီရှင်သာ။ထို့နောက်တရားမင်းသည်တရားအသွင်ပြန်လည်ဖန်ဆင်းလျက်မောဟဒရာဒုက္ခမိန်၏ဉာဏ်ပညာကိုချီးကျူးပြီးနောက်နတ်ပြည်သို့ပြန်လည်ကြွမြန်းသွားတော့၏။ပရိသတ်အပေါင်းလည်းမှန်ကန်စွာတရားဆုံးဖြတ်ပေးနိုင်သည့်မောဟဒရာတို့သားအားချီးကျူးထောပနာပြုကြလေသည်မောဟဒရာတို့သား၏ယထာခိုးမှုကိုစီရင်နိုင်ခြင်းသတင်းအားအထောက်တော်အမတ်တော်ကိုယ်တိုင်လာရောက်တင်ပြသဖြင့်ဝိရိဟရမင်းကြီးကြားသိတော်မူရလျင်များစွာသဘောကျတော်မူလေ၏အေးမဟောတထာဒုက္ခမိန်လေးဟာတရားမင်းကိုယ်တော်တရားရှုံးအောင်ပြုလုပ်နိုင်စွမ်းပါပြီတဲ့အမတ်ကြီးမဟောတထာတို့သားကိုနန်းတော်စီခေါ်မထင်ရဲ့မှန်လားပါစောပါသေးတယ်ဖေဟာဒီထက်ကြီးမားတဲ့ပြဿနာများကိုဖြေရှင်းနိုင်ရဲ့လားဆိုတာစောင့်ကြည့်မှတင့်လျော်ပါမယ်မင်းကြီးဖေဟာတင်နကအမတ်ကြီးကဟန်တားပြန်ရာမင်းကြီးလဲမောဟဒရာတို့သားကိုနန်းတော်စီခေါ်ယူရန်ကိစ္စကိုဆိုင်းငံ့ထားရလေ၏တနေ့သ၌ဝိရိဟရမင်းကြီးသည်မောဟဒရာကိုမိမိကိုယ်တိုင်ပညာဉာဏ်ဆန်းရန်အကြံဖြစ်ပေါ်လာသဖြင့်ဒီတစ်ခါတော့ငါကိုယ်တိုင်စမ်းသပ်မှလီမင်းကြီးများအား
ရှားနှစ်သားထုတ်တဲ့ချောင်းကိုအရှိတထွာခန့်ဖြစ်စေပြီးလျင်အရှိရဝမြေစကုံးရွာသို့စေလွှတ်လေ၏ ကဲမောင်မင်းတို့အရှိယဝမြစ်စုကုန်းရွာစီဒီရှားနှစ်သားတို့ကိုယူသွားပြီးဘယ်ဘက်ကတို့ရဲ့အရင်ဘယ်ဘက်ဟာတို့ရဲ့အဖျားဆိုတော့ခွဲခြားခိုင်းပါ ရွာသူရွာသားပေါင်းတို့ဤရှားနှစ်တို့ကိုအရင်အဖျားမခွဲခြားနိုင်ပါကဒဏ်ငွေတစ်ထောင်ပေးဆောင်စီအမိန့်တော် ရွာသူရွာသားတို့မှာမိတို့မြမခွဲခြားနိုင်သဖြင့်မောဒရာတို့သားထံရှားနှစ်သားတို့ကိုပို့ကအရင်ဖျားခွဲခြားပေးရန်တောင်းပန်ကြလေသည် ဒီကိစ္စဟာအရှင်းသားမှပဲခွဲခြားနိုင်မှာပါ မောဒရာလည်းရှားနှစ်သားတို့၏အလဲတဲ့၌ခြီကျိုးတစ်ချောင်းခြီစီကကျိုး၏အစွန်းကိုငြိမ်သက်စွာကိုင်လျက်ဖလားတစ်လုံးထဲ၌အပြည့်ဖြည့်ထားသည့်ရေထဲသို့ဖြည်းညင်းစွာချလေသည် ကဲအားလုံးပဲကြည့်ကြဒီဘက်ကရေထဲမှာအရင်မြုပ်တယ်ဘာဖြစ်လို့မြုပ်တာလဲဆိုတော့အရင်ဖြစ်လို့ပိုလေးပြီးမြုပ်တာဖြစ်တယ် တို့ဖြင့်မဟောဒရာတို့သားသည်ရှားနှစ်တို့၏အရင်နှင့်အဖျားကိုခွဲကြကတေချာတတ်မှတ်ပြီးလျင်ဝိရိဟရေမင်းကြီးထံပေးပို့ဆက်တစေလေသည် အေးမဟောတထာသူတို့သားရဲ့အရင်ဖျားခွဲခြားမှုဟာမှန်ကန်ပါပြီလေကွယ် မင်းကြီးသည်မဟောဒရာတို့သားအားချီကျူးကနန်းတော်စီခေါ်ရန်ကြံတော်လဲတင်နကအမတ်ကြီးကဟန်တားပြန်၏ မှန်လားပါစောပါသေးတယ်ဒီထက်ခက်ခဲတဲ့ပြဿနာများကိုဆက်လက်ဖြေရှင်းခိုင်းသင့်ပါတယ်အရှင်မင်းတရားကြီး ကောင်းပြီလေဒါဆိုလေဆက်လက်ဖြည့်ရှင်းခိုင်းရသေးတာပေါ့ တနေ့သောအခါတွင်ဝိရိဟရေမင်းကြီးသည်အရှိရဝမြင်းစကုံးရွာသို့လူဥကောင်းကိုနှစ်ခုကိုပို့စီသည် သင်တို့သည်ဤဥကောင်းခွန်နှစ်ခုတွင်အဘယ်ဥကောင်းခွန်သည်ယောက်ျား၏ဥကောင်းဖြစ်သည်အဘယ်ဥကောင်းခွန်သည်မိန်းမ၏ဥကောင်းခွန်ဖြစ်သည်ကိုခွဲခြားလျက်မှန်ကန်စွာတင်ဆက်နိုင်ရမည်အမိန့်တော် ရွာသူရွာသားတို့လည်းဝေခွဲမရဖြစ်ကြသဖြင့် ခက်တာပဲဘယ်လိုလုပ်ရပါ မဟောတထာသူတို့သားကိုပဲအားကိုးရမှာပဲဗျအရှင်သားမြေမင်းကြီးကတော့ပြဿနာရှာပြန်ပြီလုပ်ပါဦးဗျ မောဒရာလည်းခေါင်းပေါ်နှစ်ခုကိုတေးချစွာကြည့်ရှုစစ်ဆေးပြီးလျင် ဒီဥကောင်းခွန်ရဲ့စက်ကြောင်းဟာဖြောင်းတယ်ဒါကြောင့်ယောက်ျားရဲ့ဥကွန်ဖြစ်တယ်အဲ့ဒီဥကောင်းခွန်ရဲ့စက်ကြောင်းကတော့ကွေ့ကောက်တယ်ဒါကြောင့်မိန်းမရဲ့ဥကောင်းခွန်ဖြစ်တယ်ဗျ ရွာသားတို့လည်းမောဒရာခွဲခြားပြလိုက်သည့်အတိုင်းမင်းကြီးထံတွားရောက်ဆက်တကြရာ မှန်ပါပြီတဲ့မှန်ပါပြီတဲ့ဒီတခါလေမောဟတထာမှန်ပါပြီတဲ့ကွယ်အမတ်ကြီးများမောဟတထာသူတို့သားကိုကျုပ်ရဲ့နန်းတွင်စီခေါ်ပြီးနန်းတွင်သူခမိန်ဖြင့်ခံထားချီးမြှောက်သင့်ပြီထင်တယ်မင်းကြီးများဘယ်နဲ့တော့ မှန်ပါစောပါသေးတယ်ဗျာဒီထက်နည်းနည်းတဲ့ပြဿနာများကိုဖြေရှင်းခြင်းဖြင့်သူတို့သားငယ်ရဲ့ဉာဏ်ပညာကိုစမ်းသင်ပါကြောင်းရှောက်ထားဝတ်ပါသည်အရှင်မင်းတရားကြီး တင်နကအမတ်ကြီးကဟန်တားပြန်သဖြင့်ဘုရင်ကြီးလည်းမောဒရာကိုနန်းတော်စီမခေါ်တာတော့ကြီးတနေ့သောအခါတွင်ဝိရိဟရေမင်းကြီးသည်မင်းချင်းတို့အားမွေးနှကောင်ကိုဖမ်းကအရှိရဝမြင်းစကုံးရွာသို့ပို့စီပြန်၏ ဘယင်မင်းတရားကြီးကသင်တို့ရွာသားများပညာရှိသည်ဟုကြားသိတော်မူသဖြင့်ဤမွေနှကောင်မှာဘယ်ကောင်သည်အထီးဘယ်ကောင်သည်အမဟုခွဲခြားပြရန်စေကြားတော်မူလိုက်သည်မှန်အောင်ခွဲခြားမပြနိုင်ပါကဒဏ်ငွေတစ်ထောင်ပေးဆောင်စီအမိန့်တော်ဟာပြဿနာရှာပြန်ပြီဟိမွေဟာတီကောင်လိုပဲဘလို့လုပ်ပြီးအထီးမှခွဲမလဲခေါင်းစားပြီကွာပန်းပန်ပေးလိုက်ကွာပန်းပန်တာကိုမကြိုက်တာအထီးပဲဖြစ်မှာပဲဟာမင်းကြီးတော့မွေကိုမင်းပဲပန်းသွားပန်ပြီးမတကနှက်ခမ်းလေးစိုးပြီးတဲ့တော်သည် နောက်ဆုံးရင်းပြဿနာမှာမောဒရာထံရောက်လာလေ၏မောဒရာကမွေးနှကောင်ကိုတေးချစွာစစ်ဆေးကြည့်ရှုပြီးနောက်ဆုံးဖြတ်ပေးလေ၏
ဒီမွေဟာဥကောင်းကြီးတယ်အမိလည်းတုတ်တယ်မျက်စိလည်းကျဲတယ်လဲရေးလည်းဆက်တယ်ဒါကြောင့်မွေထီးဖြစ်တယ်ဒီမွေဟာဥကောင်းငယ်တယ်အမိသွဲတယ်မျက်စိကျင်းတယ်လဲရေးလည်းမဆက်ဘူးဒါကြောင့်မွေမဖြစ်ပြီတယ် ရွာသားတို့လည်းမောဒရာခွဲခြားပြသည့်အတိုင်းမင်းကြီးထံဝင်၍လျှောက်ထားတင်ပြကြလေသည် ဒါထီးပါဖေဟာဒီဟာကအမပါဖေဟာ အေးမှန်ပြီတယ်ဒီတခါလဲမှန်သွားပြန်ပြီတယ်ကဲမက်ကြီးသေးနကမောတထာဒီလောက်ဆိုအောင်မက်ရလောက်ပါပြီကွယ် မှန်ပါဒီလောက်နဲ့တော့မကျင်တတ်ပါနဲ့အောင်ဖေဟာဆက်လက်ပြီးစမ်းသပ်သင့်ပါသေးတယ်ဖေဟာ အေးဒါဆိုလဲရှိသေးတော့ တင်နကအမတ်ကြီးကန့်ကွက်သဖြင့်မင်းကြီးလည်းမောဒရာကိုမခေါ်သာသေးကြီးတနေ့သ၌ဝိရိဟရေမင်းကြီးသည်မင်းချင်းတို့ကိုအရှိရဝမြင်းစကုံးရွာသို့ဆေလွှတ်ပြန်၏သင်တို့သည်ဥကောင်းထိတ်၌လဘုရှိပြီးခြေနှစ်ချောင်း၌ဥကျူရှိကာတနေ့လျင်၃ကြိမ်၃ခါတွန်သောနွားလားဥဒ္ဒပအဖြူတကောင်ကိုအလင်းအမျက်ဆက်တစီမဆက်တနိုင်ပါကဓာငွေတစ်ထောင်စောင်းစီအမိန်တော်ဟိုက်တသက်လုံးနွားနဲ့ဖက်ပြီးလဲထွန်လာတာအဲ့ဒီလိုနွားမျိုးရှိတယ်လို့ကြားတော့မကြားဘူးဘယ်လိုလုပ်ကြမလို့ဗျာထုံးစံတိုင်းမဟောတထာသူတို့သားစီပဲအကူကြီးသွားတောင်းရမှာပဲဗျူ ရွာသူရွာသားတို့လည်းမောဒရာထံသွားရောက်ကြကဘုရင်မင်းကြီးဆိုမိန့်သည့်အတိုင်းပြောပြကြလိမ့် အရှင်သားဒီတခါတော့ခက်ပြီထင်ပါရဲ့ မခက်ပါဘူးဦးကြီးတို့ရဲ့ကြက်ဖအဖြူတကောင်ကိုသာရှာပြီးဘရင်မင်းကြီးကိုဆက်တတ်လိုက်ပါ ဘလူ ဒီလိုလေဥခေါင်းမှာပေါက်တဲ့လက်ဖို့ဆိုတာအမောက်ကိုပြောတာခြေထောက်တွေမှာရှိတဲ့ဥကျူဆိုတာအတက်တွေကိုပြောတာပြီးတော့ကြက်ဟာတစ်နေ့၃ခါတွန်းတယ်မဟုတ်လားဒါကြောင့်အမောက်ကြွားအတက်တကားကားနဲ့ကြက်ဖအဖြူတကောင်ကိုသာပို့တတ်လိုက်ပါဗျာ မောဒရာစေညွန်းသည့်အတိုင်းရွာသားများသည်ကြက်ဖအဖြူတကောင်ကိုရှာပြီးဘုရင်ကြီးထံသွားရောက်ဆက်သလိုက်ကြ၏ဘုန်းတော်ကြောင့်ဥကောင်းထိတ်၌လဘုရှိကာခြေတော်တို့တွင်ဥကျူရှိပြီးတနေ့၃ခါတွန်သောနွားလားဥဒ္ဒပအဖြူကိုဆက်တအပ်ပါသည်အရှင်မင်းတရားကြီး အေးဒါမဟောတထာရဲ့ညံမဟုတ်လားတော်ပါပြီရဲ့ သို့သောတင်နကအမတ်ကြီးကဟန်တားပြန်သဖြင့်မင်းကြီးမှမဟောတထာကိုနန်းတော်ထဲသို့မခေါ်သားကြဝိရိဟရေမင်းကြီး၌နန်းစဉ်ဗရမများတစ်လုံးရှိလေတယ်ထိုဗရမများ၌ကျိုးတက်ထားသောအပေါက်တွင်အကောက်ရှိကကျိုးမှဟောင်းနှွမ်းလျက်ပြတ်တောက်နေပြီဖြစ်တယ်မင်းကြီးသည်ထိုဗရမများကိုအရှိရဝမြင်းစကုံးရွာသို့ပို့စီတယ်ဤတော်ဝင်နန်းစဉ်ပရမများကြီးဤကျိုးဟောင်းကိုနှုတ်၍ကျိုးသိရအောင်တက်ပေးရမည်ကျိုးသိမတက်နိုင်ပါကဓာငွေတစ်ထောင်စောင်းစီအမိန်တော်လာပြန်ပြီတမျိုးပြီးတမျိုးမယိုးနိုင်ပါလားယတနာတွေကအထဲမှာလေအကောက်တွေနဲ့ကျိုးကိုဘယ်လိုဝင်အောင်ထိုးမလဲ ရွာသူရွာသားတို့လည်းကျိုးအစ်စ်မတက်သဖြင့်မောဒရာအားအကူအညီတောင်းကြလေသည်မောဒရာကနူးညံ့သောကပလာချီကိုကျိုးကျစ်စေကရရှိလာသောကျိုး၏အစတစ်ဖက်၌ပြားရည်တုပ်လိုက်လေ၏ဗရမများ၏အပေါက်နှစ်ဖက်စလုံးတွင်လည်းပြားရည်တို့တုပ်လိမ့်ထားလိုက်သည်ထို့နောက်ပြားရည်တုပ်ထားသောကျိုးစအစ်စ်ကိုကျိုးစအဟောင်းရှိရာဗရမများရဲ့အပေါက်တစ်ဖက်မှအနှဲငယ်ထိုးသွင်းထားလိုက်လေသည်ပြီးလျှင်ဗရမများရဲ့အခြားအပေါက်ကိုပရွက်စိတ်တွင်းဝတွင်ကတ်ထားလိုက်လေသည်ပရွက်စိတ်တို့သည်ပြားရည်ရနက်ညောင်တွင်းတွဲမှထွက်လာကြပြီးဥစွာဗရမများရဲ့အပေါက်ဝမှပြားရည်တို့ကိုစားတော့၏ထို့နောက်ဗရမများပေါက်ထဲမှဝင်လာကြပြီးလျှင်ပြားရည်ဆူဆွနေသည့်ကျိုးဟောင်းကိုကိုက်ဝါကြရင်ရှေ့သို့တိုးလာကြရာပြားရည်တုပ်ထားတဲ့ကျိုးသစ်စီရောက်ရှိသွားကြလေတော့တယ်ထိုအခါပရွက်စိတ်တို့သည်ပြားရည်တုပ်ထားတဲ့ကျိုးသစ်ကိုကိုက်ခဲလျက်နောက်သို့ပြန်ဆုတ်လာရာကျိုးသစ်သည်ပါလာတော့၏ဤသို့ဖြင့်ကျိုးသစ်သည်တစ်ဖက်အဝသို့ရှို့ပြီးသားဖြစ်သွားရာ
ရွာသားတို့သည်နန်းစဉ်ဗရမများကြီးတွင်ကျိုးတစ်တက်ပြီးကြောင်းလျှောက်ထားလျက်မင်းကြီးထံဗရမများကြီးကိုဆက်တကြလေ၏ဒါလည်းမဟောတထရဲ့ညံစွဲမဲ့မဟုတ်လားတော်ပါပြီရဲ့သို့သောတေနကအမတ်ကြီးတားဆီးသဖြင့်မင်းကြီးမှာမောဟတရာကိုမခေါ်နိုင်သေးကြီးတနေ့သ၌ဝိရိဟရေမင်းကြီးသည်မိမိ၏မင်္ဂလာနွားလာဥတ္တဖကိုပဲအမြောက်များပြုတ်၍ကျွေးစေ၏ထိုနွားဝမ်းပိုက်ဖောင်းကားလာသောအခါနွားဤကိုနနွင်းဤဖြစ်တုံလင်းစေရာမွေးလူဖွားလူကိုဝန်ဆောင်နွားမဤအသွင်မျိုးဖြစ်နေတော့သည်ရင်းနွားလာဥတ္တဖကိုအရှိယဝမြင်းစကုံးရွာသို့ပို့စေလိုက်၏အရှိယဝမြင်းစကုံးရွာသားများတို့လေသင်တို့ပညာရှိကြောင်းမင်းကြီးသိတော်မူသဖြင့်ယခုပို့လွှတ်လိုက်သောကိုဝင်ဆောင်ထားသည့်နွားလာဥတ္တဖကိုသားဖွားစည်းပြီးလျင်နွားသားပေါင်းနှင့်အတူရွှေနန်းတော်စီပို့ဆောင်ဆက်တရမည်မဆက်တနိုင်မကဓာငွေ1000ပေးဆောင်ရမည်အမိန့်တော်ဟာအဲ့ဒါကတော့လုံးဝမဖြစ်နိုင်တဲ့ကိစ္စပဲဘယ်လိုလုပ်ကြမလဲဗျာဘယ်လိုမှမလုပ်နိုင်ဘူးနွားထီးကနေဘယ်လိုလုပ်ပြီးကလေးမွေးမှလဲဒီပြဿနာကိုမောသရာတို့သားပဲဖြေရှင်းနိုင်မှာပါလေတို့ဖြင့်နွားလာဥတ္တပပြဿနာမှာမောသရာထံသို့ရောက်ရှိလာလေ၏မောသရာလည်းပြောရဲဆိုရဲသူယောက်ျားတစ်ယောက်ကိုခေါ်ယူကပြုလုပ်ဆောင်ရွက်ပြောဆိုရမည်တို့ကိုတေချာစွာတင်ပြပြီးရွှေနန်းတော်စီလွှတ်လိုက်လေ၏ထိုယောက်ျားလည်းသပင်ဖားလျားချကငိုကြွေးမြည်တမ်းရင်မင်းကြီးရဲ့ရှေ့မောက်ရောက်အောင်ဝင်လေသည်အရှင်မင်းကြီးကဲတော်မူပါကျွန်တော်မျိုးရဲ့ဖခင်ဟာတာမဖွားနိုင်လို့အန္ဒီဝါတိကဒုက္ခကြီးစွာခံစားနေရပါတယ်ကျွန်တော်မျိုးရဲ့ဖခင်သားဖွားနိုင်အောင်ကိုကြီးစီစဉ်ပေးတော်မူပါဗျာတင်ယူနေသလားယောက်ျားကနေသားသမီးမွေးဖွားယူမရှိပေဘူးအယူရဲ့မှန်လားပါယောက်ျားကနေသားဖွားယူမရှိမှန်းမင်းကြီးသိတော်မူလျက်နွားလာဥတ္တပမနွားကလေးကိုအဘဲကြောင့်မွေးဖွားခိုင်းရပါတယ်လေဖေဟာအေးဟုတ်ပြီသားပဲနွားလာဥတ္တပပြဿနာကိုဘယ်သူများဖြေရှင်းပေးခဲ့လိမ့်လေကွဘုန်းတော်ကြောင့်မဟောတထာသူသားရှင်းပေးခဲ့တယ်ပါဖေဟာမင်းကြီးလည်းသဘောကျတော်မူလာသဖြင့်မောဟတရာကိုနန်းတော်စီခေါ်ယူလိုတော်လဲတင်နကအမတ်ကြီးကတားဆီးထားသောကြောင့်မခေါ်နိုင်သေးကြီးတနေ့တွင်ဝိရိဟိရမင်းကြီးသည်မောဟတရာအားပညာစမ်းရန်အကြံရပြီးအရှိယဝမြင်းစကုံးရွာသို့မင်းကြီးတို့ကိုဆေလွတ်ပြန်လေတယ်အရှိယဝမြင်းစကုံးရွာသားတို့လေသင်တို့ရွာသားများပညာရှိကြောင်းကြားသိတော်မူသဖြင့်မင်းကြီး၏ပကတ်တော်ကိုဆွဲထားအပ်သောသဲလွန်ကျိုးပြတ်သားပါ၍သဲလွန်ကျိုးအတိကျက်ခါဆက်တရန်စေကြားတော်မူသည်သဲလွန်ကျိုးမဆက်တနိုင်ပါကဓာငွေ1000ပေးဆောင်စီအမိန့်တော်သဲလွန်ကျိုးတဲ့ကြားဘူးအောင်ဗျာသဲကိုလွန်ကျိုးကြည့်လို့ရမလားပေါက်ပေါက်ရှာရှာခိုက်ရက်ပြီဗျာဟေးညီးညူမနေနဲ့အချိန်တန်လို့မင်းကြီးတောင်းဆိုတဲ့တဲလွန်ကျိုးမဆက်တတ်နိုင်ရင်ဓာငွေဆောင်ရမှာဗျ။အိုးဘယ်လိုလုပ်ကြမလို့ထုံးစံတိုင်းမဟောတထာသူသားကိုပဲအပူကတ်ရမှာပါပဲဗျာ။ရွာသားတို့သည်မဟောတရာသူသားထံတွားရောက်၍တဲလွန်ကျိုးပြဿနာကိုတင်ပြကြရာ။အကူတို့မပူပါနဲ့ဒီပြဿနာကိုကျွန်ုပ်ရှင်းပေးပါမယ်။ပြောရဲဆိုရဲသူရွာသား2ယောက်ကိုရွေးလိုက်စမ်းပါဗျာ။ပြောရဲဆိုရဲရွာသား2ယောက်ရလျင်မဟောတရာကမင်းကြီးအားမြည်တို့ပြောဆိုလျှောက်တင်ရမည်ကိုတေချာစွာတင်ပေးပြီးရွှေနန်းတော်စီသို့လွှတ်လိုက်လေအရှင်မင်းကြီးစိတ်ခိုင်းတော်မူတဲ့အတိုင်းကျွန်တော်မျိုးတို့သဲလွန်ကြိုးကြစ်ပြီးဆက်တာပါမယ်ဒါပေမဲ့အရှင်မင်းကြီးရဲ့ပကတ်တော်ကသဲလွန်ကြိုးဟောင်းရဲ့အတိုင်းထွာပမာဏအလုံးအထွာမြည်မြရှိသည့်မတိရပါသောကြောင့်သဲလွန်ကြိုးဟောင်းကျိုးပြက်တထွာခန့်
နမူနာဖြင့်ကြည့်ရှုခွင့်ပြုပါဗျာ ဟဲလူမိုက်ရွာသားတို့ဘယ်နဲ့ဗျာမအပ်ရာစစကားဆိုရတာလေတဲကိုလွန်ကျိုးကြည့်လို့ရမလားဟဲ့ဘယ်မှာတဲလွန်ကျိုးအဟောင်းရှိရမှာတော့ မှန်လားပါရှင်မင်းကြီးအရှင်မင်းကြီးကဲ့သို့ဘုံတော်ရှင်တော်မှတဲကိုလွန်ကျိုးကြည့်လို့မရရင်ကျမျောမျိုးတို့အညတရရွာသူရွာသားတို့ဘယ်လိုများတဲလွန်ကျိုးကြည့်နိုင်မှာလဲဗျာ ဤတွင်မင်းကြီးလည်းပြုံးတော်မူပြီး တဲလွန်ကျိုးပြဿနာကိုဘယ်သူစီရင်ဖြေရှင်းပေးလိုက်တယ်လဲကွမှန်ရကိုတင်စမ်း မှန်လားပါမဟောတထာတူသားပါဗျာ မင်းကြီးလည်းမောဒရာသူတို့သားရဲ့ဉာဏ်ရည်ကိုသဘောကျတော်မူလာသဖြင့်ရွှေနန်းတော်စီခေါ်ရန်ကြံတော်လေတင်နကအမတ်ကြီးကဆိုင်းငံ့ပါရန်တားမြစ်သောကြောင့်ခေါ်နိုင်ခြင်းမရှိသေးကြည်တခါတော့ဝိရိဟရမင်းကြီးသည်မင်းကြီးတို့ကိုအရှိယဝမြင်းစကုံးရွာစီစေလွတ်ပြန်လေတယ် အရှင်ယဝမြစ်စုကုန်းရွာသူရွာသားတို့လေတင်းတို့ရဲ့ရွာမှာကြာမျိုး၅ပါးနဲ့တင့်တယ်နေတဲ့ရေကန်သားကိုနန်းတော်ဥယျာဉ်စီယူငင်ခေါ်ဆောင်ဆက်တတ်ရမယ်မဆက်တာနိုင်ပါကဓာငွေ1000စောင်းစေရမယ်အမိန့်တော် ထိုပြဿနာကိုရွာသူရွာသားများမရှင်းတတ်သဖြင့်မောဒရာသူတို့သားစီအကူအညီတောင်းကြရလေ၏မောဒရာလည်းလက်ရည်စီယောက်ျား3ဦးကိုခေါ်ထုတ်ခါတေချာစွာတင်ကြားလမ်းညွှန်ပေးလေသည်တို့ဖြင့်ထိုလူ3ဦးသည်တကူလုံးရွှွတ်များဖြင့်ပေလူးလျက်ရှိပြီးကျိုးအပြက်များနှင့်အုတ်ခဲဒုတ်တို့ကိုကိုင်ဆောင်ကာဘရင်ကြီး၏ရှေ့တော်မောက်သို့ဝင်ကြပြီးလျင် အရှင်မင်းကြီးရိုင်းပြလှသောတောရီကန်ကိုကျိုးတုတ်လျက်အခါခေါ်ပြီးမဲ့ရုံထွက်နေလို့ခေါ်မရပါအရှင်မင်းကြီးရဲ့ဥယျာဉ်တော်တဲ့ကရေကန်ရင်နဲ့ဖျားယောင်းပြီးခေါ်မှရမှာမှုအရှင်မင်းကြီးရဲ့ရေကန်ကိုသာအရင်လွတ်ပေးတော်မူပါဗျာ စင်ရိုင်းကိုစင်ရင်နဲ့ဖျားယောင်းခေါ်ဆောင်တဲ့လူသာကြားဘူးပါတယ်ရေကန်ရိုင်းကိုရေကန်ရင်နဲ့မြားခေါ်ရမယ်လို့မဖြစ်နိုင်တာပဲ မှန်လားပါရှင်မင်းကြီးအရှင်မင်းကြီးလိုဖုံးတစ်ပါးနဲ့ပြည့်စုံသူဘယင်ဧကရကြီးတော်မှမဖြစ်နိုင်ရင်ကျွန်တော်မျိုးတို့ရဲ့ရွာကကံကြီးကိုဒီနန်းတော်စီတဲယူလာဖို့ပို့လို့တော့မဖြစ်နိုင်ပါဗျာ ဟဲ့ဒီပြဿနာကိုဘယ်သူဖြေရှင်းပေးလိုက်တာလဲကွ ဖုံးတော်ကြောင့်မဟောတထသတို့သားပါဖေဟာ ဒီတစ်ခါလဲဘရင်မင်းကြီးကလွန်စွာနှစ်သက်သဘောကျသဖြင့်မောဒရာအားခေါ်ယူရန်ကြံစီရာတေနကအမတ်ကြီးကဟန့်တားသဖြင့်မခေါ်ယူဖြစ်သေးကြဝိရိဟရမင်းကြီးသည်မောဒရာကိုခေါ်ယူလိုသောဆန္ဒလွန်စွာပြင်းပြလာသဖြင့်တေနကအမတ်ကြီးကိုမေးမြန်းတော်မူလေ၏အမတ်ကြီးမဟောတထာသူခမိန်ကိုကျုပ်ခေါ်ယူလိုပြီးဘလို့ခေါ်ရင်ကောင်းမလဲရှောက်တင်စမ်းမင်းကြီးရဲ့ မှန်လားပါအရှိယဝမြစ်စုကုန်းရွာသားတွေကိုမြင်းကောင်းတစ်စီးနဲ့တထေးကောင်းတစ်ယောက်ဆက်တရမယ်လို့အမိန့်တော်ဆင့်လိုက်ပါမင်းကြီး တို့ဖြင့်မင်းကြီးရဲ့စေကြားချက်အရမင်းကြီးတို့သည်အရှိယဝမြင်းစကုံးရွာသို့သွားကအမိန့်တော်ကိုဆင့်ဆိုလေ၏အသင်တို့သည်မြင်းကောင်းတစ်စီးနှင့်တထေးကောင်းတစ်ယောက်ကိုဘုရင်မင်းကြီးထံဆက်တရမည်အမိန့်တော် မောဒရာလည်းကြေညာချက်ကိုသဘောပေါက်သဖြင့်ဖခင်တထေးကြီးအားနန်းတော်သို့ဥစွာဆေလွတ်လိုက်လေ၏အဖေသားမောင်ရောက်ရင်အဖေရဲ့နေရာမှာသားမောင်ကိုနေရာဖယ်ပေးပါနော်တို့ဖြင့်ဖခင်ကြီးသွားပြီးအတော်ကြာမှမောဒရာသည်မြင်းရထားဖြင့်လိုက်သွားရာလမ်း၌တွေ့ရသည့်မြည်တကောင်ကိုဖမ်းပြီးဖြာလိုက်တဲ့ပတ်ခါယူဆောင်လာစေ၏နန်းတော်သို့မောဒရာသူတို့သားရောက်လျင်မင်းကြီးကကောင်းစွာစီးကြူပြီးနောက်ချစ်သားသူကမိန်တင့်ရာနေရာမှာခစားပြီလောထိုအခါမောဒရာ၏ဖခင်တထေးကြီးမှာသားဖြစ်သူကိုနေရာဖယ်ပေးရာမောဒရာကထိုနေရာမှာဝင်ထိုင်လိုက်၏ဤတွင်တေနကအပါဝင်အမတ်ကြီး၄ဦးရောနန်းတွင်သူနန်းတွင်သားတို့ပါ
လောင်ပြောင်ရေမောကြတော့၏ ကြာလဲကြာတော့ကွာခစ်ခစ်ခစ် ယင်းအဖြစ်ကြောင့်ဘယင်မင်းကြီးမှာမျက်နှာညှိုးသွားရရှာလေ၏ ဒုက္ခမိန်အဖရဲ့နေရာဝင်ယူတာတင့်တော်ပါမလား အရှင်မင်းကြီးနေရာတိုင်းမှာသားတဲ့အဖကမြတ်တယ်လို့ထင်ပါသလား နေရာတိုင်းမှာတားတဲ့အဖကမြတ်တာပဲလီ ထိုအခါမောဒရာကလမ်းမှာယူဆောင်လာသောမြီးကိုဘယင်ကြီးရှေ့တော်မှောက်သို့ယူဆောင်လာစေပြီ အရှင်မင်းကြီးဤမီးနဲ့အာဇာနည်မြင်းမတို့ပေါက်ဖော်ရမှာရလာတဲ့အတတူမြင်းနဲ့ဒီမီးဘယ်ဟာကတန်ဖိုးပိုကြီးပါလိမ့်မလဲ အတ္တထုမြင်းကအစများစွာတန်ဖိုးပိုကြီးပါပေတဲ့ဒုက္ခမိန် မှန်ပါတယ်မင်းကြီးအမှန်စင်စစ်အားဖြင့်အခြေအနေကိုလိုက်ပြီးထိုက်ရာတင့်ရာအမျက်အယုတ်ကိုယူရမှာပါမင်းကြီးဒါကိုအရှင်မင်းကြီးရဲ့အမတ်အိုများမသိတဲ့အတွက်ရီမောလောင်ပြောင်ကြတာပါပဲတကယ်တော့ဖခင်ရဲ့နေရာကိုမယူသေးတဲ့သဘောနဲ့ရယူတာမဟုတ်ရပါဘူးမြင်းကောင်းတစ်စီးနဲ့တထေးကောင်းတစ်ယောက်ဆက်တစီဆိုတဲ့ပြဿနာကိုဖြေရှင်းပြလိုတဲ့အတွက်ဖခင်ရဲ့နေရာကိုရယူခြင်းသာဖြစ်ပါပေတယ် ထိုအခါမှဝိရိဟေမင်းကြီးရဲ့မျက်နှာတော်သည်ရွှင်ရွှင်ပြပြဖြစ်လာပြီးမောဒရာ၏ဖခင်တထေးကြီးကိုမြို့သားမင်းအဖြစ်ခန့်တော်မူပြီးလျင်မောဒရာသူခမိန်ကိုလည်းမွေးစားသားတော်အဖြစ်မွေးစားတော်မူလေသည်ယင်းအချိန်မှစ၍မောဒရာသူခမိန်ဟူ၍ကြော်စောထင်ရှားလေတော့သည်